တလိဆန်စောင့်ရှောက်ရေးစင်တာတစ်ခုကိုပထမဆုံးအနေနဲ့ဖွင့်လှစ်လိုက်ပါတယ်ကွန်ဘက်တာရဲ့တရင်မှာစူးစမ်းနေပါတယ်ခင်ဗျာမန္တလေးမြို့မှာအိမ်မွေးတရိษံမျိုးစုံစောက်ရှောက်ရေးစင်တာတစ်ခုကိုဇွန်လ29ရက်နေ့ကမန္တလေးမြို့ကတရိษံစေကုဆရာဝန်တွေစုပေါင်းပြီးပတင်ကြီးမြို့နယ်မှာဖွင့်လှစ်လိုက်တာပါအဲ့ဒီစင်တာမှာအိမ်မွေးတရိษံတွေကိုစောက်ရှောက်ပေးတာတွေအပြင်ဆေးဝါးကုသမှုပေးတာတွေနဲ့မိသားစုတွေခရီးဝေးသွားတဲ့အခါမှာအိမ်မွေးတရိษံတွေကိုပြုစုစောက်ရှောက်ပေးဖို့အတွက်လည်းအာဏာနယ်မှာဖြစ်ပါတယ်ဒီကတော့ကျွန်တော်ဒီကြီးသွားမယ်ဖြစ်ပါဘူးဒါကြောင့်ကြီးသွားမယ်ဆိုတဲ့အချိန်မှာဒီအိမ်မွေးတဲ့တရိษံတွေကိုအဘွေရတဲ့ညာခက်ခဲပေါ့နော်ဒီလိုပါဆင်ပြေကြည့်လို့ရပါဘူးအဲ့ဒီနေရာမှာကျွန်တော်စီကိုအထားမယ်ဆိုရင်ကျွန်တော်တို့ကသူ့ကိုပြည့်စုံဆောင်ဆောင်ပေးပါအဲ့ဒီနေရာနောက်ကျမရေးမကောင်းတဲ့ကောင်ပေါ့နော်ရက်ရှည်ကုရမယ်အမှုအမှုချရှင်ကျွန်တော်စီမှာလာတာအကျိုးယောဂဆိုရင်ကျွန်တော်ကဆောင်းဝင်စီကိုမနစ်တင်ညာတင်ထားမယ်အနည်းဆုံး9ရက်လာမယ်ပေါ့အဲ့လိုကျတော့နေ့စဉ်လာဖို့ဆိုတော့အဆင်မပြေဘူးအဲ့တော့ကျွန်တော်စီမှာပို့ထားလိုက်ကျွန်တော်ကနေပြီးတော့အဲ့မနစ်တင်ညာချင်းကျွန်တော်ကလှုပ်ရှားရှားလှုပ်ပေးသွားမယ်လေကောင်းမရှိချင်တော့အကျောင်းပြပါသူတို့စံတမှာတော့အများအားဖြင့်အိမ်မွေးတရိษံတွေဖြစ်တဲ့ခွေးနဲ့ကြောင်တွေကိုလာအတာများပြီးတခါတလေမှာတော့ငှက်လာအတဲ့သူတွေလည်းရှိတယ်လို့ပြောပါတယ်။ခွေးတွေကိုတော့အကောင်ကိုကြည့်ပြီးတံဖိုးဖြတ်မှဖြစ်ပါတယ်။အသေးမျိုးဆိုရင်တရက်ကိုကြာ2000ကြာသိမ့်မှဖြစ်ပြီးခွေးအကြီးမျိုးဆိုရင်တော့3000ကြာသိမ့်မှဖြစ်ပါတယ်။ကျွေးမွေးရမယ့်အစာဘိုးကတော့တီးတန့်ကုန်ကြမှဖြစ်ပြီးဂုဆက်ယောဂရှိတဲ့တရိษံတွေကိုတော့တီးခြားခွဲထားမှဖြစ်ပါတယ်။လက်ရှိမှာတော့ခွေးအကောင်ကြီး20လောက်နေရာထားထားပေးတယ်လို့ပြောပါတယ်။နောက်ပိုင်းမှာတော့တရိษံတွေကိုခွဲစိတ်ကုသပေးနိုင်တဲ့ဆေးရုံအထည်တိုးမြင့်လှုပ်ဆောင်သွားဖို့ရည်ရွယ်ထားတယ်လို့လည်းဒေါက်တာခင်မောင်ထွေးကပြောပါတယ်ကျွန်တော်ခွန်ပါ